အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ PowerPoint အသုံးပြုပြီးတော့ presentation တွေကိုဖန်တီးတဲ့အခါမှာเนาะ title slide တွေကိုเนาะအဲ့တော့ဒီပို့ပြီးတော့ဆွဲဆောင်မှုရှိတဲ့ slide တွေဖြစ်အောင်ဘယ်လိုဖန်တီးမလဲဆိုတာ step by step ရှင်းပြမှာဖြစ်ပါတယ်เนาะအဲ့တော့ဥပမာအဖြစ်ကျွန်တော် presentation တစ်ခုဖန်တီးမယ်မြန်မာနိုင်ငံအကြောင်းအရာပဲဆိုပါစို့အဲ့တော့ဒီမှာတော့ကျွန်တော်တို့က desktop ပေါ်မှာမြန်မာနိုင်ငံရဲ့ဒါ landmark ဖြစ်တဲ့ရွှေတိဂုံပဲခူးဒါ image တနည်းအားဖြင့် back chart တစ်ခုရှိတယ်အဲ့သူ့ကိုအသုံးပြုပြီးတော့ကျွန်တော်တို့ title slide ကိုဖန်တီးမယ်ဆိုပါစို့เนาะအဲ့တော့ဒီမှာတော့ကျွန်တော်တို့ကဘာနဲ့စလိုက်မလဲဆိုတော့ blank presentation တစ်ခုနဲ့စပါမယ်အဲ့တော့ blank presentation တစ်ခုကိုဖွင့်လိုက်တဲ့အခါမှာ slide တစ်ခုရှိပြီးဖြစ်ပါတယ်เนาะကျွန်တော်တို့ကဒီမှာကတော့ blank slide ပဲလိုအပ်တာဖြစ်တဲ့အတွက်เนาะ thumbnail panel မှာရှိတဲ့ thumbnail ပေါ်မှာ right click ခောက်ပြီးတော့၄ရောက်မှာကျွန်တော်တို့က blank ကိုပဲပြင်လိုက်မယ်အဲ့တော့တခုသိဖို့လိုတာကကျွန်တော်တို့ကဒီအခု slide panel မှာမြင်နေရတဲ့ slide ကြီးရဲ့အရွယ်အစားကိုလိုသလိုခြုံလို့ချဲ့လို့ရတယ် keyboard က control key ကိုဖိထားပြီးတော့ mouse bane ကိုနောက်ဆွဲတဲ့အခါမှာဒါเนาะအဲ့တော့ဒါ size ကိုကျွန်တော်တို့မြင်ကွင်းမှာမြင်ရတဲ့ size ကိုကျွန်တော်တို့ကအလွယ်တကူပဲဒီလိုအကျဉ်းကျယ်အကြီးအသေးပေါ့လေအလွယ်တကူချိန်ညှိလို့ရတာကိုပထမဂရုပြုခဲ့ရပါမယ်အဲ့တော့ကျွန်တော်တို့ကကြတော့ title slide ဖန်တီးမှာဖြစ်တဲ့အတွက်ပထမဆုံးနံပါတ်1အနေနဲ့เนาะရှေ့မှာတွေ့ခဲ့တဲ့ရွှေတိဂုံပဲခူးတိုင်း image ကိုဒီမှာဆွဲယူလိုက်မယ်ဆိုတော့ကျွန်တော်တို့က picture ကိုယူမယ်ဆိုရင် insert ribbon မှာ picture ကိုဖွင့်ပြီးတော့ဒီမှာတော့ set ထဲမှာရှိတဲ့လာ picture ကိုယူမှာဖြစ်တဲ့အတွက် this device ကသွားအဲ့တော့ desktop ပေါ်မှာရှိနေတဲ့သက်ဆိုင်ရာရွှေတိဂုံပဲခူးတိုင်းဆိုတဲ့ image ကို selection မှတ် insert ပေါ့လေအဲ့တော့ဒီမှာတော့လိုအပ်တယ်လို့ဒီ slide ရဲ့ size နဲ့ကိုက်ညီမှုရှိအောင်ကျွန်တော်တို့က size center တွေကိုကင်ပြီးတော့เนาะအလွယ်တကူပဲ size တွေကိုချိန်ညှိမယ်ဆိုပါတော့ okay ဒါဆိုရင်လိုအပ်တဲ့ picture ကိုထည့်ပြီးဖြစ်တဲ့အတွက်ပထမတစ်ဆင့်ပြီးပါပြီဒုတိယတစ်ဆင့်အနေနဲ့ဟာလာအဲ့ဒီ picture ပေါ်မှာ shape ကိုထည့်လိုက်မယ်เนาะ shape ကိုထည့်မယ်ဆိုရင်လည်း insert ribbon မှာရှိနေတဲ့ shape ကိုဖွင့်ဒီဥပမာမှာကျွန်တော်တို့က rectangle ဆိုတဲ့ shape ပေါ့လေအဲ့ဒီတစ်ခုကိုယူလိုက်မယ်เนาะအဲ့တော့ဒီ slide ရဲ့ size နဲ့เนาะထပ်တူကြအောင်ကျွန်တော်တို့လိုသလိုဆွဲပါမယ်အဲ့တော့တိတိကျကျဖြစ်အောင် size ကိုပြင်ပြီးတော့ချိန်ညှိပေးဖို့လိုပါလိမ့်မယ်เนาะအဲ့တော့ shape မှာကကျတော့ကျွန်တော်တို့ outline တွေမလိုဘူးเนาะအဲ့တော့ outline တွေကိုဖြုတ်ခဲ့မယ်ဆိုရင် shape ကို selection မှ format ribbon ကိုဝင်ပြီးတော့ shape style မှာရှိနေတဲ့ outline ကိုဖွင့်ကျွန်တော်တို့က no outline လို့ပြောခဲ့လိုက်မယ်ဒါဆိုရင်ဒုတိယတစ်ဆင့်ပြီးသွားပြီတတိယတစ်ဆင့်အနေနဲ့ကျွန်တော်တို့ကလိုအပ်တဲ့ text box ထည့်ရပါလိမ့်မယ်เนาะဆိုပါတော့ကျွန်တော်တို့ကမြန်မာဆိုတဲ့ဟာလာ title အနေနဲ့လိုချင်နေဆိုပါတော့ text box ထည့်မယ်ဆိုရင်လည်း insert ribbon ကဝင်ရင်လည်းရပါတယ်เนาะဟိုနောက်မှာ text group ရှိပါတယ်သူထဲမှာကျွန်တော်တို့ text box ရှိပါတယ်တစ်ချက် click ပြီးတော့ယူပါပြီးတော့မှလိုချင်တဲ့ရွယ်အစားကိုဒါဒီမှာ mouse နဲ့ဖိဆွဲပြီးတော့เนาะယူလို့ရပါတယ်ဒီနေရာမှာအရေးကြီးတာတစ်ခုရှိပါတယ် font ကကြတော့ဒီသင်ခန်းစာမှာအသုံးပြုဖို့အတွက် font ကကြတော့ထူတဲ့ဖွင့်ဖြစ်ဖို့လိုတယ်เนาะမိမိဆက်မှာအရင်ထူတဲ့ font မရှိဘူးဆိုရင်တော့အလွယ်တကူ download ချလို့ရတယ်အဲ့တော့ဒီမှာကျတော့ကျွန်တော်တို့ font ကိုဒီဥပမာမှာဘာကိုသုံးလိုက်မလဲဆိုတော့ကျွန်တော်ဆက်မှာတော့ punch punch ဆိုတဲ့ font ရှိတယ် font size ကိုတော့ကျွန်တော်250လောက်ထားလိုက်မယ်เนาะအဲ့တော့ font size ကလည်းကြီးကြီးထားလိုက်မယ် font ကလည်းထူတဲ့ font ကိုသုံးရမယ်ဆိုတော့ enter ခောက်လိုက်တဲ့အခါမှာဒါ okay သွားပြီဆိုတော့ဒီမှာမြန်မာဆိုတဲ့စာသားရိုက်ထည့်ပါမယ်အဲ့တော့ text ကို selection မှတ်ပြီးတော့ကျွန်တော်တို့က alignment ကကြတော့เนาะအဲ့တော့ home ribbon ရဲ့ paragraph group မှာ center align ယူမယ်ဆိုပါတော့ဒါဆိုရင် text box ထည့်တာကကြတော့တတိယအဆင့်ပြီးသွားပြီအရေးကြီးတာကဒီ text box ကိုเนาะအဲ့တော့ဒါ mouse နဲ့ဖိဆွဲပြီးတော့ဒါ smart guide ကိုကြည့်ပြီးတော့လေဒီ slide ရဲ့အလဲတဲ့ကြအောင်เนาะအဲ့တော့ချိန်ညှိပြီးတော့ထားပါမယ်နောက်တစ်ဆင့်ကကြတော့ကျွန်တော်တို့ကမြင်နေရတဲ့ shape နဲ့အဲ့ဒီtext box မှာရှိနေတဲ့ text နဲ့တနည်းအားဖြင့် text box နဲ့ shape နဲ့ကိုပေါင်းလိုက်မယ်အဲ့တော့လွတ်တဲ့နေရာမှာတစ်ချက် click เนาะပြီးတော့မှပထမဘယ်သူ့ကိုအရင် selection မှတ်မလဲဆိုတော့ဒီ shape ကို selection မှတ်ပါမယ်အပြာရောင်မြင်နေရတဲ့ shape ကြီးကို selection မှတ်မယ်အဲ့တော့ text box နဲ့တွဲလို့ selection မှတ်မှာဖြစ်တဲ့အတွက် keyboard က shift key ကိုဖိထား text box ကိုတစ်ချက်လာပြီးတော့ click လိုက်တဲ့အခါမှာเนาะအဲ့တော့ shape နဲ့ text box ကို multiple တွဲလို့ select မှတ်ထားပါတယ်เนาะအဲ့ဒီအချိန်မှာကျွန်တော်တို့က format ribbon ကိုဝင်ပါပေါင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုးရှိမှာ
March shapes ကိုသွားပါမယ်တစ်ချက်ဖွင့်လိုက်တဲ့အခါမှာ union လား combine လားအဲ့တော့ကျွန်တော်တို့ကဒီ shape ကိုပထမ selection မှတ်ထားတယ်ဆိုရင် subtract နဲ့အဆင်ပြေပါလိမ့်မယ်เนาะအဲ့တော့ဒီမှာ subtract ကိုယူအဲ့တော့ဒီချင်းဒီမှာကျတော့ကျွန်တော်တို့က text box နဲ့ shape နဲ့ပေါင်းသွားပြီเนาะအဲ့တော့ပေါင်းသွားပြီဆိုတဲ့အခါမှာ object ကဒီ slide ပေါ်မှာနှစ်ခုပဲရှိတော့တယ်ဟိုအောက်မှာကျတော့ဘာရှိတယ်လဲဆိုတော့ရွှေတိဂုံပကိုးသားဆိုတဲ့ image ရှိနေတယ်ဒီအပေါ်မှာကျတော့ကျွန်တော်တို့ကဒီဟာလာပေါင်းထားတဲ့ text box နဲ့ shape နဲ့ပေါင်းထားတဲ့ object တစ်ခုတည်းပဲရှိနေတယ်เนาะအဲ့တော့ဒါကိုသိခဲ့ရပါမယ်ဆိုတော့ဒီကျွန်တော်တို့ကပေါင်းထားတဲ့ shape ကြီးရဲ့ color ကိုတော့မိမိအဆင်ပြေမဲ့ color ယူခဲ့လို့ရတယ်ဆိုကျွန်တော်ဒီမှာတော့ format ribbon shape fill မှာအဲ့တော့ black color ပေါ့လေတနည်းအားဖြင့် dark gray color ကိုယူလိုက်မယ်အဲ့တော့နောက်တစ်ဆင့်ဘာလုပ်ရမလဲဆိုရင် slide ကိုเนาะကျွန်တော်တို့ thumbnail panel မှာ copy ကူးဖို့လိုတယ်ဆိုတော့အခုဒီမှာ thumbnail panel မှာရှိနေတဲ့ slide ပေါ်မှာ right click ခောက် slide thumbnail ပေါ်မှာ right click ခောက်ပြီးတော့ဒီမှာ duplicate slide လို့ပြောလို့ရတယ်เนาะ control D ကိုနှိပ်လိုက်ရင်လည်းအတူတူပဲ duplicate ကကြတော့ copy ကူးလိုက်တာဒါဆိုရင်ပထမတစ်ခုဒီမှာဒုတိယတစ်ခုလုံးဝထပ်တူကြတဲ့ slide နှစ်ခုရခဲ့ပြီအဲ့တော့ဒုတိယ slide ကို selection မှတ်ထားမယ် thumbnail panel မှာရှိနေတဲ့ဒုတိယ slide ကို selection မှတ် mouse pointer ကို slide panel ထဲကိုပြန်ယူခဲ့ပြီးတော့မှကျွန်တော်တို့က slide ကိုကျွန်တော်တို့ slide ရဲ့အရွယ်အစားကိုအသေးဆုံးဖြစ်အောင် minimize လုပ်လိုက်မယ်ဆိုတော့ keyboard က control key ကိုဖိထားပြီးတော့ mouse bane ကိုနောက်ပြန်ဆွဲတဲ့အခါမှာ slide ကဟိုအသေးဆုံးအနေအထားကိုရောက်သွားပြီဖြစ်နိုင်သမျှအသေးဆုံးကိုကျွန်တော်တို့ကယူထားမယ်ပြီးတော့မှကျွန်တော်တို့ကဘာလုပ်မလဲဆိုတော့အပေါ်မှာရှိနေတဲ့เนาะအဲ့တော့ shape text box နဲ့ပေါင်းထားတဲ့ shape ကို selection မှတ်ပြီးတော့ size ကိုအကြီးဆုံးဖြစ်အောင်ကျွန်တော်တို့ကဒါဖြစ်နိုင်သမျှအကြီးဆုံးဖြစ်အောင်ဒါဟိုဘက်ဒီဘက်ပေါ့လေเนาะဆွဲယူလိုက်မယ်အဲ့တော့သူ့အောက်မှာဘာရှိနေသလဲဆိုတော့ကျွန်တော်တို့က picture ရွှေတိဂုံပကူဓာတ်ရဲ့ picture ကြံနေခဲ့တာကိုမမေ့ပါနဲ့เนาะအဲ့တော့ကျွန်တော်တို့ကဒီမှာကျတော့အပေါ်မှာရှိနေတဲ့ကျွန်တော်တို့ maximize လုပ်ထားတဲ့ shape ကို selection မှတ်ပြီးတော့အဲ့ဒီရွှေတိဂုံပကိုဓာတ် picture ကိုเนาะပြည့်ပြည့်စုံစုံမြင်လို့ရတဲ့အနေအထားဒီရွှေ့ပါမယ်ပေါ့အဲ့တော့ဒီနေရာမှာကကျတော့ကျွန်တော်တို့က font style ကအများကြီးကြီးသွားပြီအဲ့တော့ font ကကျတော့အရင်မထူဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာရှိနေတဲ့ picture ကိုပြည့်ပြည့်စုံစုံမြင်ရမှာမဟုတ်ဘူးဆိုတော့ရှေ့မှာပြောခဲ့တဲ့ font ကိုထူတဲ့ font ယူပါဆိုတာကဒီသဘောကိုပြောတာเนาะဒါဆိုရင်ပြီးသွားပြီလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီ thumbnail panel မှာကျတော့ဒုတိယ slide ကိုပဲ selection မှတ်ထားပါတယ်เนาะနောက်တစ်ဆင့်ကဘာလုပ်ဖို့လိုမလဲဆိုတော့ transaction ထည့်ဖို့လိုပါတယ် animation မဟုတ်ပါဘူးเนาะ slide transition ထည့်ပါမယ်ဒုတိယ slide ကိုပဲ selection မှတ်ထားတယ် ribbon မှာ transition ribbon ကိုဝင်အဲ့တော့ transition တွေအများကြီးရှိတဲ့အနက်သူကဒီ transition drop down ကိုဖွင့်လိုက်ရင်လည်းရတယ်သူ့မှာဘာပါတယ်လဲဆိုတော့အခုနောက်ပိုင်းဘာရှိနေမှာ mob transition ပါတယ်ဒုတိယ slide တစ်ခုတည်းကိုပဲဒီ mob transition apply လုပ်မယ်เนาะအဲ့တော့ဒီမှာ mob transition ကိုတစ်ချက်လက်လိုက်တဲ့အခါမှာဒုတိယ slide က mob transition ဝင်သွားပြီပထမ slide ဒီဘာ transition မှထည့်မထားဘူးဒုတိယ slide တစ်ခုတည်းကိုပဲ mob transition ထည့်ထားတယ်အဲ့တော့ကျွန်တော်တို့က slide show မှာဘယ်လိုမြင်ရမလဲကြည့်ဖို့အတွက်เนาะအဲ့တော့ slide show button ကိုနှိပ်မယ်ဆိုပါစို့ quest toolbar မှာလဲ slide show button ရှိနေတဲ့သူ့ကိုနှိပ်ရင်လည်းရတယ်ဘယ်ကစ show မလဲ number 1 ကစ show မှာပဲသို့မဟုတ်ကျွန်တော်တို့က keyboard က F5 ကိုနှိပ်လိုက်မယ်ဆိုရင်လဲ slide show က number 1 ကစ show တာ number 1 slide ကစ show တာဒါဆိုရင်ကျွန်တော်တို့အနောက်ခံကရွှေတိဂုံပကိုးဓာတ်နဲ့မြန်မာဆိုတဲ့စာသားကိုမြင်ရတယ် next button ကိုနှိပ်လိုက်တဲ့အခါမှာเนาะသူကကျတော့ဒါကျွန်တော်တို့ထည့်ထားတဲ့ transition က apply လုပ်သွားတာဖြစ်တဲ့အတွက်နောက် slide တစ်ခုကိုကူးသွားတယ်မြန်မာဆိုတဲ့စာသားကြီးကကလကားဖွင့်ပေးလိုက်တယ်လို့ပေါ့တကားဖွင့်ပေးလိုက်တယ်လို့တော့ပွင့်သွားပြီးတော့ရွှေတိဂုံပကိုးဓာတ်ကိုမြင်ရတယ်အဲ့တော့ဒီ back ကိုပြန်ဆုပ်မယ်ဆိုရင်တော့ဒါသူကမူလပထမ slide ပေါ့ဒီမှာဒုတိယ slide ပေါ့เนาะစသဖြင့်ဒါဆိုရင်ကျွန်တော်တို့က title slide တွေကိုဒီနည်းအသုံးပြုပြီးတော့เนาะ audience တွေကိုပို့ပြီးတော့ဆွဲဆောင်မှုရှိမဲ့ slide တွေကိုအလွယ်တကူဖန်တီးလို့ရပါတယ်ဆိုတော့ဒီသင်ခန်းစာမှာတော့ကျွန်တော်တို့က step by step ကလေးတွေကိုစနစ်တကျ like မှတ်ပြီးတော့ like လုပ်ကြည့်ဖို့လိုပါတယ်เนาะအဲ့တော့ဒီနည်းလမ်းတွေကိုအသုံးပြုပြီးတော့ကျွန်တော်တို့က presentation မှာเนาะပို့ပြီးတော့ဆွဲဆောင်မှုရှိတဲ့ slide တွေကိုအလွယ်တကူဖန်တီးလို့ရပါမယ်เนาะ